ဇေဘုတ်ပေးအောင်ကုန်ပြီမြန်လာမြန်သားနေရတာမှမြန်မြန်လာလောက်ပြီးအောင်ပြုရှင်ပေးရင်လောက်ပြီးဝေးငါရောငါတော့ရှင်ရဘဲခေရောက်နေခင်းတော့2020ရောက်နေတော့ဘိုးတော်ဘုရားကကဇင်းနှုံးလေးလာတွက်ပေးနေလားသိမ်းပြီးမယ်ကွာနားလိမ့်မယ်ကြီးနဲ့ရှင်သမီးရကစုံရကြော်ဖို့ရရပါဘာလို့ဟာအဲ့တော့မင်းကဘလောက်လိုချင်တာလို့ကြည့်ပြောရှင်ပေးချင်လောက်ပေးလို့ပြောထားလေအသိကိုပေးမယ်ကွာနားကြီးတော့ကစုံရကမိုးလေးရောက်ပေးလိုက်အောင်လားဟာအဲ့တော့ပြောဘလောက်လိုချင်တာတော့ရှင်ပေးချင်လောက်ပေးလို့တော့သူကထွန်းလီစားလေးအဲ့လိုတောင်းလက်တက်မိမှမဟုတ်ဘူးဒုက္ခ